ပြည်သူတိုင်းသားတရက်လုံးကိုနှိုးစော်ပန်ကြားခြင်းနဲ့စကားတစ်ခုကတော့အခုကျွန်တော်တို့ဒီကနေ့ဆင်နွှဲနေတဲ့ပြည်သူတိုင်းသားတရက်လုံးတခဲနဲ့ရင်းရင်းပြောင်ပြောက်စီးလုံးညင်ညွတ်စွာတိုက်ခိုက်နေတဲ့ဖက်စစ်ချေမုံရေးစစ်ပွဲဟာအားလုံးမင်္ဂလာပါ MM မြန်မာရှင်နေမှကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လင်းနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘေးနာက notify ခေါင်းလေးကိုပါနေပေးခဲ့ပါနော်ချစ်ရှိသူများကိုအထူးပဲကျေးဇူးတင်ပါတယ်ပြည်သူတရလုံးတိုင်းသားတရလုံးပါဝင်ပြီးတော့လူမျိုးချဂျပန်ဖက်စစ်တွေရဲ့ရက်ဆက်ကြမ်းကြုတ်စွာအုပ်ချုပ်မှုကိုခုခံတွန်းလှန်ခဲ့ကြတဲ့1945ခုနှစ်တုန်းကလူထုတော်လှန်ရေးကြီးကိုအတိမတ်ပြုဂုံပြုအစွဲပြုပြီးတမိုင်းတစ်ခုဖြစ်မှတ်တမ်းရက်စွဲဒတိယရှိစေဖို့မှတ်သားလာခဲ့တဲ့မတ်လ28ရက်နေ့ဆိုတာကိုဖက်စစ်ဂျပန်ရှိရနေပြီးတော့စစ်ပညာကိုသင်ကြားစတင်အမြူတေလုတ်တည်ထောင်ခဲ့တဲ့ရဲဘော်၃ချိတ်ထဲကပဲဖက်စစ်တွေရဲ့ဇေယိုက်ဖက်စစ်တွေရဲ့စိတ်ဓာတ်ဖက်စစ်တွေရဲ့အပြင်တန်းကိုအတူယူခဲ့ပြီးဖက်စစ်မျိုးစစ်ဆက်လက်တိဆောက်ကျင်သုံးသွားတဲ့ရဲဘော်၃ချိတ်ဝင်တခင်ရှုမောင်ခေါ်ဘူနေဝင်သူကရဲဘော်၃ချိတ်ခေါင်းဆောင်သူဗိုလ်ချုပ်ဆန်းမြန်မာလွတ်လပ်ရေးဖခင်ကြီးတပ်မတော်ရဲ့ဖခင်ကြီးဗိုလ်ချုပ်ဆန်းမျော်မှန်တိဆောက်ဖို့ကြိုးစားခဲ့တဲ့ပြည်တော်စုတပ်မတော်တရက်အစား1962မှာဘူနေဝင်းကအာဏာသိမ်းပြီးတဲ့နောက်မြမတပ်မတော်ကိုသူ့ရဲ့တလက်ကိုင်းလက်ပါစီကပိုက်ဆောင်ဖက်စစ်မျိုးစိမ့်နဲ့ဖက်စစ်စည်းတက်ကိုကျင့်သုံးတဲ့လက်နက်ကိုင်တပ်တစ်ခုဖြစ်တဖြည်းဖြည်းပုံသွင်းမျိုးစိမ့်ချပေးခဲ့ပါတယ်ဘူနေဝင်းခေါ်တဲ့မြမဆိုရှယ်လစ်မဆလာနေဝင်းကပိုက်ဆောင်တက်ဖြစ်စတင်အသွင်ပြောင်းလဲခဲချိန်ကစပြီးမြမတပ်မတော်ဟာတပ်မတော်ဆိုတဲ့ဂုံပုတ်နဲ့လျော်ညီထိုက်တန်မှုကနေတဖြည်းဖြည်းရုတ်လျော့ကြာဆင်းလာခဲ့ပါတယ်လွတ်လပ်ခေတ်ကစပြီးတော့တပ်မတော်တဲ့ဝင်ရောက်ခဲ့မှုတဲ့တပ်မတော်သားကြီးတွေမဆလာခစ်တိုင်တိတိုင်အောင်တပ်မတော်ကိုတကယ်ကိုပဲပြည်သူတိုင်းသားတရက်လုံးကိုကာကွယ်ဆောက်ရှောက်တဲ့တပ်မတော်တရက်ဖြစ်လိမ့်နိုးနိုးဖြစ်နေလိမ့်မယ်ဆိုတဲ့ယုံကြည်မျှော်လင့်ချက်နဲ့တပ်မတော်တဲ့ကိုဝင်ရောက်တာဝန်ထမ်းဆောင်ခဲ့မှုတဲ့ပြည်ပမျိုးချစ်စစ်သားကြီးတွေသူတို့တွေဟာအာဏာရှင်နေဝင်းရဲ့တလက်ကိုင်းဖက်စစ်တပ်ဖြစ်ကျင့်သုံးခြင်းကိုပြည်ပပြည်ပြင်တရှိလာရတဲ့1988ခုနှစ်ကာလဝင်းကျင်ထိရောက်တဲ့ခါမှာတော့တပ်မတော်ရဲ့ဂုံပုတ်ဟာလုံးဝပျက်စီးကြာဆုံးသွားခဲ့ပြီဖြစ်တယ်သို့တော့တပ်မတော်ဆိုတဲ့စစ်ခေါင်းဆောင်တွေဟာပါနှက်တယ်ပြည်ရည်တယ်တော်လေးကိုမဟုတ်မမှန်တဲ့ဖက်မှာထူးချွန်တယ်လို့ဆိုရမှာဖြစ်တယ်ပြည်သူတိုင်းသားတွေကိုအထူးသဖြင့်လူငယ်တုတွေကိုပေါ့မိုင်းတိုင်နိုင်တယ်တမိုင်းလိန်တမိုင်းညာတွေနဲ့ကျုံပညာရေးစနစ်ကိုတွတ်သွင်းပြီးတော့ဖက်စစ်ဇိုင်းနဲ့လက်ပတ်နေတဲ့စစ်တပ်ကိုပြည်သူကိုတကယ်ကောက်ွယ်ဆောက်ရှောက်နေတဲ့စစ်တပ်တပ်ဖြစ်စိတ်သက်စစ်ဆင်ရေးနီးလန်းနေတဲ့ပုံဖော်ပြီးသူတို့ရဲ့အတွင်းကျိတ်အုပ်စုတစုစစ်ခေါင်းဆောင်တစုအာဏာရှင်တစုအာနာထက်မြက်ခိုင်မာဖို့တဖြည်းဖြည်းတစိမ့်စိမ့်တည်ရည်တိဆောက်လာခဲ့တယ်တိဆောက်လာခဲ့တဲ့နောက်နေဝင်းစောမောင်တန်းရွှေတောက်လျှောက်စစ်ကောင်းဆောင်ဆက်ဆက်ဘာကြောင့်ကျွန်တော်ဒီလူတွေကိုယူသိလေးစားသမှုနဲ့မခေါ်သလဲဆိုရင်ယူသိလေးစားမှုနဲ့ထိုက်တန်တဲ့တမိုင်းမှာပြည်သူ့ရဲ့ဂုဏ်ပြုမှုကိုပြည်သူ့ရဲ့အသိအမှတ်ပြုမှုကိုရရှိအောင်မဆောင်ရွက်နိုင်ခဲ့တဲ့ကိုကျိုးရှာသမားတွေမို့လို့ဒီလူတွေကိုနေဝင်းစောမောင်တန်းရွှေအခုမင်းအွန်လိုင်းဘာလို့ဆိုပြည်သူရင်ထဲမှာချစ်ခင်လေးစားမှုလုံးဝမရရှိကြပဲမုန်းတီးမှုတွေသာသူတို့ရရှိအောင်ဆောင်ရွက်သွားခဲ့တာမို့လို့ခေါ်တာဖြစ်တယ်အဲသူတို့တွေရဲ့လက်ထက်မှာစစ်တပ်ဟာညီမတပ်မတော်မဟုတ်တော့ဘူးစစ်တပ်ဟာလက်နက်ကင်ထားပြီးလက်နက်ကလည်းပြည်သူပေးထားတဲ့ပြည်သူတပ်ဆင်ပေးထားတဲ့ပြည်သူရဲ့ရန်ပုံငွေနဲ့နိုင်ငံရဲ့တင်စားတာတွေရောင်းချရရှိတဲ့ပြည်သူပိုင်းရန်ပုံငွေတွေနဲ့ဝေယူတက်ဆင်ပေးထားတဲ့လက်နက်ကိုအာနာရှင်စစ်ခေါင်းဆောင်တွေရဲ့အာနာတီတန့်ဖို့သူတို့အမိန့်ကိုနာခံတဲ့
စစ်တပ်တရက်ဖြစ်လာအောင်ပုံဖော်ဖို့အတွက်ပဲအသုံးပြုခဲ့ပြီးပြည်သူတိုင်းရင်းသားတရက်လုံးရဲ့အသက်အိုးအိမ်စီးစိမ်ဘဝလုံခြုံမှုအတွက်ကိုလုံးဝအာမခံချက်မရှိပဲတကယ်တကယ်ပြည်တွင်းမှာဆိုးသွားတောင်းကျမ်းနေတာဟာအာဏာရှင်တွေကပိုက်ဆောင်ပြုထားတဲ့အာဏာရှင်တွေအမိန့်ကိုသာနာခံနေတဲ့စစ်တပ်ကလက်နက်ကိုင်တွေသာဖြစ်နေတာဆိုတော့ကိုကျွန်တော်ကိုယ်တိုင်ကိုတွေ့သိရှိလာခဲ့တာဖြစ်တယ်။တစင်စကားမဟုတ်ဘူး။ကြားစကားမဟုတ်ဘူး။သူများတွေတတ်ရှုတွေးခွဲတဲ့စကားမဟုတ်ဘူး။ကျွန်တော်ကိုယ်တိုင်စစ်တပ်ထဲကို12နှစ်ကြာဝင်ခဲ့ပြီးတဲ့နောက်ကျွန်တော်ကိုယ်တိုင်သိရှိလာခဲ့တာဖြစ်တယ်။ပြည်သူကိုကောက်ွယ်ဆောက်ရှောက်အောင်မစားပြည်သူကိုနှိပ်စက်ကလူပြုညှဉ်းပန်းရက်ဆက်တဲ့ဥပဒေမဲ့လုပ်တွေကိုပြုကျင့်သူတွေကြည့်လိုက်ရင်ဖက်စစ်စစ်ကောင်းဆောင်စစ်ဘိုတွေသာဖြစ်တယ်ဥပဒေဒီသူတို့ပါဇက်ဖျားကထွက်တာကိုလာဥပဒေလို့သူတို့ကလက်ခံတာဖြစ်တယ် legitimacy တရားဝင်မှုနိုင်ငံတကာအသိအမှတ်ပြုမှုတည်သူရဲ့ထောက်ခံယုံကြည်မှုစတာတွေစစ်ကောင်းဆောင်တွေမှာလုံးဝမရှိခဲ့ဘူးဆိုတော့လိုတိုရှင်းချုပ်ပြောရရင်1942 43ကာလကစပြီးဖက်စစ်ဂျပန်နေစီကမျိုးစိတ်ချယူခဲ့တဲ့စစ်ပညာကိုတင်ယူခဲ့တဲ့စစ်တပ်ဟာကွန်မြူနတီခေါင်းဆောင်တယောက်ဖြစ်တဲ့ကွန်မြူနတီခေါင်းဆောင်တယောက်ပေါ့ကျွန်တော်နာမည်တော့မပြောတော့ပါဘူးသူပြောခဲ့သလိုပဲတနေ့နေ့မှာနေဝင်းရဲ့စစ်တပ်ဟာပေါ့တိုင်းပြည်ကိုဒုက္ခပေးလာနိုင်တယ်တဲ့ဘာကြောင့်လဲဆိုရင်ဖက်စစ်တဒေပါလာလို့ပဲဆိုတာအခုကျွန်တော်တို့တိုင်းပြည်2021ကနေ2024ကြာဘလောက်ဆိုးဝါးရက်ဆက်ကြမ်းကြုတ်တဲ့ဖက်စစ်တည်းရဲ့လောရက်ကိုတွေးကြုံနေရပြီလဲဆိုတာမျက်မြင်ထင်ရှားအသိပဲဖြစ်တယ်ဆိုတော့ကျွန်တော်အခုဒီပြည်တော်စုနိုင်ငံတော်ရဲ့နေမြေထဲကနေကျွန်တော်ပြောနေတာဖြစ်တယ်လွတ်လပ်သောလွတ်မြောက်သောနေမြေကနေပြောနေတာဖြစ်တယ်ဂရင်းီမြို့ချတိုင်းသားအပါအဝင်ပြည်တော်စုတိုင်းသားအပေါင်းစုံဖွဲ့စည်းထားတဲ့ခုခံတွန်းလှန်သောတော်လှန်ရေးတပ်တော်တို့ရဲ့တိုက်ခိုက်မောင်းထုတ်မှုကြောင့်ဖက်စစ်လက်ပါစီမင်းအောင်လိုင်းလက်ပါစီတွေဗျံပဒါထွက်ပြေးကြဆုံဆွန့်ခွာသွားလို့လုံးဝကင်းစင်အေဂျင်ငင်းချမ်းနေတဲ့မြမပြည်တနေရာကပြောနေတာဖြစ်တယ်။ဆိုတော့ဆက်ပြောရရင်ဖက်စစ်တွေရဲ့လုပ်ရက်ကြောင့်မြမပြည်ရဲ့နေရာအချို့ဟာအချို့လို့ကျွန်တော်ပြောတာကဖက်စစ်တပ်စခန်းပေါင်း40ရာခိုင်နှုန်းလောက်30ရာခိုင်နှုန်းလောက်ကိုတော်လိုင်းတပ်ဖွဲ့တွေကသိမ်းပိုက်ပြီးဖြစ်တာမို့လို့ဖက်စစ်တွေဟာတချို့တော့60ရာခိုင်နှုန်းခန့်သာထိန်းချုပ်နိုင်တော့တာဖြစ်တယ်။50ရာခိုင်နှုန်းကျော်သာထိန်းချုပ်နိုင်တော့တာဖြစ်တယ်အတိအကျမသိရတဲ့အတွက်ကြောင့်တော့ခွင့်လို့ပါဆိုတော့သူတို့ထိန်းချုပ်နိုင်စရှိတဲ့မြို့နယ်မြေပြန့်မြို့ကြီးတချို့မှာသာရက်ဆက်ကြမ်းကြုတ်စွာလှုပ်ဆောင်နိုင်ပေမဲ့တိုင်းသာတော်လိုင်းကြီးအောင်မြင်ပြီးတဲ့နေရာတွေမှာတော့ဖက်စစ်တရဲ့ရက်ဆက်ကြမ်းကြုတ်ဖိနှိပ်မှုကနေကင်းလွတ်ပြီးလွတ်လပ်ငြိမ်းချမ်းနေပြီဖြစ်တယ်